င်္ဂလာပါရှင်ရဟီကုံကပြန်လေးကြိုဆိုလိုက်ပါတယ်ဒီလိုမျိုးအသားရည်လေး globey တော့အများရန်ဆိုပြပြီးတော့လာပါနေဖို့ဆိုရင်နေ့တိုင်း skin care တွေကိုပုံမှန်လုပ်သွားတင်နေလို့အကြံပေးချင်ပါတယ်ရဟီကုံကတော့ဘယ်လိုမျိုး skin care တွေလုပ်တယ်ဆိုတာကို share လုပ်ပေးသွားမှာမို့လို့စိတ်ဝင်စားရဆိုရင်တော့ဆက်လက်ကြည့်ရှုပေးကြပါဦးနော်โอเคပထမဆုံးအနေနဲ့မျက်နှာတင်မှာဖြစ်ပါတယ် Nolosin Nature Republic ကbeach fresh half beach cleansing foam ကိုသုံးမှာဖြစ်ပါတယ် okay မျက်နှာတွေ့ပြီးသွားတဲ့ချိန်မှာတူနာလေးမှာမယ်တူနာကအသားရည်ရဲ့အတွင်းပိုင်းအထိတန့်စင်ပေးပါတယ်ဒါရင်မကသေးပါဘူးတူနာကခြေပေါက်တွေကိုလည်းကျင်းစေပါတယ်ပြီးတော့တူနာလေးနဲ့အချိန်မှာတူနာပေါ့နော်ရိုးရိုးဒီတိုင်းမျက်နှာပေါ်တင်ပြီးလိမ့်လိုက်တာချက်ကော်တွန်ဘက်လေးကိုသုံးပြီးတော့လိမ့်ပေးတာကအသားရည်ရဲ့ဟိုအထွေမိုင်းထီအညစ်အကြေးတွေကိုပို့ပြီးတော့တန့်စင်နိုင်အောင်သူကအကျိုးပြုပါတယ်အဲဒါကြောင့်မို့လို့ကော်တွန်ဘက်လေးကိုသုံးပေးတာကပို့ပြီးတော့ထိရောက်ပါတယ်Okay, ဒါပြီးပြီဆိုရင်တော့ mask ကမှာဖြစ်ပါတယ် mask က Jejun Cosmetic ကထုတ်ထားတဲ့ Glow Snow Black Mask လေးဖြစ်ပါတယ်ရှင်ရှိကိုကတော့ဒီ mask လေးကိုအရင်သဘောကျပါတယ်ဘာလို့လဲဆိုတော့သူကအပေါ်တစ်ပိုင်းအောက်တစ်ပိုင်းနှစ်ပိုင်းခွဲပြီးတော့ထည့်ပြီးထားတာဆိုတော့ကွာကတ်တဲ့အချိန်ကြာရင်မျက်နှာမှာပို့ပြီးတော့နေရာတကျဖြစ်တယ်ကွာပြီးတော့နေရာလက်လည်းမကျန်ဘူးပြီးတော့ရဟီကိုကနှစ်ဖူးကျဲလူဆိုတော့mask တွေတော်တော်များများဟာကွာတချို့နေရာတွေဆိုနှစ်ဖူးနေရာမှာ fitting မကျအောင်ကွာဒီ mask ကြတော့အပေါ်ရောအောက်ကော fitting ကျပြီးတော့နှစ်ပိုင်းခွဲထားဆိုတော့အရင်အဆင်ပြေတယ်ပေါ့နော်အားကြောင့်မို့လို့ရဟီကိုဒီ mask လေးကိုအရင်သဘောကျပါတယ်Okay, mask တော့တဲ့မှာကျန်တဲ့အရည်ရောတော့လယ်ဘင်းမှာလိမ့်ပြလိုက်ပါမယ်ပြီးရင်တော့ရေကိုက timer ကို15မိနစ်ပေးပါမယ် Okay, ဒါပြီးရင်တော့တချင်းနာထောင်ပြီးတော့ဆောင်းလိုက်ကြအောင်Okay, အချိန်ပြည့်သွားပါပြီ Okay, ခုနကကပီတာမတ်စ်ကိုခောက်ပြီးရောနှမျောရယ်ဆိုပြီးရောရေကိုကလေဘေးမှာထက်လိမ့်လိုက်ပါတယ်Okay, ဒါပြီးရင်တော့ဆန်မိုင်မီယာထုတ်တဲ့ serum လေးကိုလိမ့်ပါမယ်။ဘာလို့သုံးလဲဆိုတော့ရိတ်ကိုအရင်ဝက်ချံအရင်ထွက်ပါတယ်ပေါ့နော်။သူက A shade, B shade, PH shade ပါဝင်တဲ့အတွက်ကြောင့်မို့လို့ဝက်ချံသမားတွေအတွက်အရင်ကိုအဆင်ပြေတဲ့ product လေးဖြစ်ပါတယ်။ဒါပြီးဆိုရင်တော့အဲ့ဒီရပဲထုတ်တဲ့ Miracle Cream လေးကိုလိမ့်ပါမယ်။အားလုံးပဲဒီဗီဒီယိုလေးကိုကြည့်ပြီးတော့စိတ်ညစ်တကြမယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုကြိုက်ရဆိုရင်တော့ like and share လုပ်တော့ပြီးပို့လဲမမေ့ပါနဲ့နော် be yourself ဒီဟီကိုဖြစ်ပါတယ်ရှင်ဒီဗီဒီယိုလေးကိုကြည့်ရှုအားပေးရတဲ့ကျေးဇူးများကြီးတင်ပါတယ်ရှင် thank you for watching see you next video